ပြန်ကြည့်မယ်ဆိုအတော့အခုပြန်ကြည့်တဲ့ဘုရားကိုတော့တပတ်တော့ရော့သွားတယ်ဒီလိုပဲစိတ်ကူးရလိုက်ညာပြန်ညာပြန်ဆိုတော့ဘယ်နဲ့ကြတော့ဒီတွန့်လာရတဲ့တိတ်မရှိတော့ဒါညပဲပြန်လိုက်တာဘယ်နဲ့ကြတော့တွန့်လာရှာလိုက်တယ်မရှိတော့နောက်အခုလည်းပြန်နေပါတယ်တဖြည်းဖြည်းတည်းတော့သူများတွေကတော့ဘေးတာပေါ့အဲတော့ဘိုင်းကြည့်တော့လှနေတယ်လှနေတယ်ဘာလို့တော့အဲအလိုတော့ပြောတာပေါ့အဲငါလည်းငါတော့ reading supply ဆိုတာကုန်ရနာဟိုထုတ်ထားတယ်အဲ့ဒါလေးကိုငါရောင်းလဲရောင်းနေငါကိုယ်တိုင်လဲဖြန်းနေပေါ့နေငါတို့လာခြင်းဝယ်မလားအဲ့လိုမေးတယ်အဲ့ဒါနဲ့တပူးဝယ်သွားတယ်တကယ်ချင်းတယောက်ကတပူးဝယ်သွားတော့အခုသူကအေးတဲ့ငါတော့ဖြန်းနေတဲ့ဟဲ့တဲ့တင်းတော်တော့မလှသေးဘူးလေကြီးကြက်ကြက်ဖြန်းလာရင်လှမှာပေါ့ဟဲ့လို့ဖြန်းပါဘူးအဲ့တော့ပြောလိုက်တော့သူလည်းဖြန်းနေပါတယ်အခုတော့ဟုတ်ကဲ့ပါခင်